那时候哎呦，西游超越，大殿巴黎，大亚米，巴黎路。那时候哎呦，西游超越，大殿巴黎，大亚米，干嘛那么干呀？我那嘿。那时候哎呦，你西游超越，干嘛那么干呀？我那。没啥话的那个，那时候哪样呢？那时候路没有。आरो भागा, आरो तागना रो, प्यासी ने जा भी, तेरो ठाईजी ने जा माला, ठाईजी ने जा माला, आरो अयोरेगा ने भी रोमा, सीओ तो भी कामेलो प्योरा ले अटाई, कायम बच्चे यावलम यावला, आरो बोटा भागा में, आलोंडी.ये मां नंगा टकूटे ये माशीरा महबू टकबालो माशीरे टकबालो ये बोटा बाबा अजन लोग ने गो स्वयं नौकरी प्यासी तोड़े होरी प्यासी ने मेंसा एमएनडीए अपोएसी को कंक्वेस शोचा तोड़ दिया मामूला तोड़ दिए मां चेंटी मिला मत उला ताब ये मां नंगा चोचा आना पाइने नंगा买了，叫你也他没我来，叫你也，爷爷表咱把酒都兑的爷都提包带来了，好呀啦，再嘛么叫了什么要来了，好呀啦，把咱那个前面弄了，弄他们脚步，咱们脚步，俺们这样呢，都不得把咱那个搞怪物。阿妹妹个，得了妈妈，手脚么看不出来，那母娃那个，来甩干米了，多的在哪哪边撇的，好嘞啦，俺罗米，俺罗耶，俺罗雷的，俺罗耶秋家阿那的，俺罗耶来天马西亚马拉么乌拉，秋家阿那的呀，俺罗来天马西亚马拉，巴亚马拉，说干亚马姆拉。哎呦，这把都给我叫闭了，门楼也无所谓。俺这一就吃俺那的地，烧香多嘛皮巴的。哎，这叫人家欧洲门楼的啊，苏亚吉怎么样？好了，现在俺罗这个当苏娃的，这个喽，第二一个别别咋个，门烧也无所谓。好不好啊？再来比如，赶快收家有什么干？好不好？人家的责任别吧。好不好？牛大爷他妈的呀，特别喜欢的，对爷妈的。哎，你这叫好不好？比如是破坏没完，啊，突然倒数的。哎，你这好不好啊？好不好？这干的他妈的嘛？把咱咱的那个干过不？人家的裤子，六二八的，点咱的皮来什么？就都点的，就都也有啊，就都啊没有那个，就都奄奄一息的干过马皮巴的。没那么干过那也俺都干过没，俺都点的，俺都哎呀，俺都谈
ဖြစ်ပါတယ်ငါတို့ဘာသာအတွက်ငါတို့သာသနာအတွက်ငါတို့နိုင်ငံအတွက်ငါတို့အသက်ဒီပေးဆက်ထားပြီးသားဖြစ်တယ်ငါတို့ဒီအမျိုးသားရေသမားများဖြစ်ကြတယ်ဟုတ်ရဲ့လားမှန်ပါပါငါတို့ဒီဗုဒ္ဓဘာသာဝင်များဖြစ်ကြတယ်ဟုတ်ရဲ့လားမှန်ပါပါဗုဒ္ဓဒီလူသက်ဝါဒကိုအာမပေးတော်လဲကာကွယ်ရမယ့်အချိန်ရောက်ရင်ကာကွယ်ရမှာဖြစ်တယ်မရလားဟဲ့ငိန်ခံနေရမလားတုံးပြရမလားငိန်ခံရမလားတုံးပြရမလားငိန်ခံလို့မရတော့ဘူးတုံးပြမှရမယ့်အချိန်ဖြစ်တယ်ဟုတ်ပါဗျာယခုဆိုလို့ရှိရင်အကျမ်းဖက်အဖွဲ့အစည်းတွေကမြန်မာနိုင်ငံရဲ့နယ်မြေတွေကိုဖျက်ဆီးတော့မကဘုံဘုံတို့ရဲ့တကဘာလုံးမှာရှိတဲ့ဗုဒ္ဓဘာသာဝင်အားလုံးရဲ့ကိုစားဖြစ်တဲ့ကိုယ်ကိုရာဖြစ်တဲ့ဗုဒ္ဓဇေယီတော်ဇေယီတော်ကြီးကိုရဲရဲဆက်ဆက်သူနဲ့သူဖြတ်မွှေရှင်ချင်းသည်ဘုရားရဲ့အသံနှလုံးအစိုင်းတွေကိုရိုက်ချိုးသလိုဘုရားရဲ့ဘာသာကိုစော်ကားခြင်းဖြစ်တယ်ရေရွယ်ချက်ရှိရှိနဲ့လုပ်တာဖြစ်တယ်ဟုတ်ရဲ့လားရေရွယ်ချက်ရှိချင်းတဲ့ကိုလောက်တာဒါဟာစော်ကားခြင်းဖြစ်တယ်အဲ့ဒီစော်ကားခြင်းကိုလောကငြိမ်းခံလို့မရဘူးတုံ့ပြန်ရတာဖြစ်တယ်ငါတို့ဒီငါတို့ရဲ့အချုပ်ချာအာဏာတွေကိုငါတို့လက်ကင်ထားတဲ့၍ငါတို့ရဲ့နယ်မြေနဲ့ငါတို့ရဲ့ဗုဒ္ဓသာသနာကိုဒီပါနောက်ချက်စော်ကားဖြက်စီးသူမန္တမရကိုအမြင့်ဖက်ရှင်မုံရပါဘူးလားအဲ့ဒါဘုရုမတော်ဝင်ရှိတယ်လေဘုရုမတော်ဝင်ရှိတယ်လေဘုရုမတော်ဝင်ရှိပါလေဗျာဗုဒ္ဓဘာသာဝင်တိုင်းမှာတော်ဝင်ရှိရမရှိဘူးလားရှိပါလေဗျာတာကွယ်ဖို့ဗုဒ္ဓဘာသာဝင်တိုင်းမှာတော်ဝင်ရှိရမရှိဘူးလားရှိပါလေဗျာအဲ့တော့ငါတို့ရောစီရွတ်ထွားပါလို့ထွက်ရဘူးလားတာဘောရှိန်တင့်ပြီလားမသိဘူးလားအဲ့ဒီအတွက်ကြောင့်လက်ရှိမြန်မာနိုင်ငံကြီးအချုပ်ချာအာဏာကိုဖျက်ဆီးနှောက်ယှက်နေတဲ့ MNDA နဲ့တကွာ DNA အကြမ်းဖက်တပုတ်နောက်လိုက်ခွဲတွေကိုတောက်တင်ရှင်းလင်းရမယ်အချိန်ရောက်ပြီလားမရောက်ဘူးလားရှင်းလင်းရမလားမရှင်းလင်းရဘူးလားအဲ့ဒီအတွက်နိုင်ငံကိုကာကွယ်ပေးနေတဲ့တပ်မတော်ကြီးကလှုပ်ဆောင်ရမှာမဟုတ်ဘူးလားဟုတ်ပါဘူးဗျာလောကရင်ဒိုးတွေလည်းလှုပ်ဆောင်သိရင်လှုပ်ဆောင်ရမှာမဟုတ်ဘူးလားဟုတ်ပါဘူးဗျာဗုဒ္ဓဘာသာတိုင်းမှာတာဝန်ရှိတာမရှိဘူးလားရှိပါတယ်ဗျာအဲ့ဒီအတွက်ကြောင့်ဘုန်းဘုန်းတို့ဗုဒ္ဓဘာသာသာသနာကိုကာကွယ်ဖို့ဆိုလို့ရှိရင်ဘုန်းဘုန်းတို့အသက်တွေကိုစည်သေးထားပြီးသားဖြစ်ပါတယ်ပေးထားပြီးသားဖြစ်ပါတယ်အဲ့ဒီအတွက်မျိုးသားရေးသမားတွေရှိပါတယ်ယောသားရဲ့သမားတွေဟာတွေးမေးပါဘူးတတ်တိမကြောင်ပါဘူးကြောက်တတ်တဲ့ထဲမှာတို့တွေမပါပါဘူးအဲ့တော့ဘုသူတို့ဗုဒ္ဓဘာသာကိုဖျက်ဆီးတဲ့ပုဂ္ဂိုလ်ဟူရမြဆိုလို့ရှိရင်မြည်သည့်အပွဲစီဖြစ်ပါစေဘုသူတို့ဟာလက်ခံမှာမဟုတ်ပါဘူးအဲ့တော့လက်မခံလို့လဲဒီကိုရောက်လာတာမဟုတ်ဘူးလားဟုတ်ပါဘူးဗျာအဲ့တော့တို့မြန်မာနိုင်ငံမှာလေဆိုင်းဆောင်းပုတ်လေးတွေရှိတို့တာဝင်အရေးဆုံးပါတယ်ဗါတဲ့တို့တို့တာဝင်အရေးဆုံးပါဒီလောက်စုမပြိုခွားရဲ့တို့ရဲ့တိုင်းရလစီလုံးညီမှုမပြိုခွားရဲ့တို့ရဲ့ချောက်ချာအာနာတီရခိုင်ပြရဲ့တို့ရဲ့အဲ့ဒီအရေးဆုံးပါကိုဥဒိတ်ထားတဲ့သမ္မတော်ကြီးနဲ့နိုင်ငံအုပ်ချုပ်မင်းလုပ်တဲ့အစိုးရကပြည်တော်စုပြောခွန်းနေပြီဟုတ်ရလားပြည်တော်စုနိုင်ပြည်ပြည်ပါနေပြီအဲ့ဒါတွေကိုပြန်လဲရယူရမှာမဟုတ်ဘူးလားဟုတ်ပါတယ်ဗျာအဲ့ဒီရှင်တဲ့ထွက်တဲ့သံတော်သားတွေကိုဝိုင်းရံပေးဖို့တို့တွေနောက်ကထောက်ခံပေးဖို့အင်အားတွေတို့မျိုးသားကြီးမှရှိလားမရှိဘူးလားရှိပါတယ်ဗျာရှိကိုတိုက်နေတဲ့ပုံကိုယ်တွေအတွက်တို့တွေနောက်ကအားပြရမှာမဟုတ်ဘူးလားဟုတ်ပါတယ်ဗျာတို့ချုပ်ချာအာဏာနဲ့တို့ဗုဒ္ဓသာသနာအတွက်တို့တွေကာကွယ်ရမှာမဟုတ်ဘူးလားဟုတ်ပါဘူးဗျာ။ဘာတွေတွေးအင်းနေကြတာလဲ။တွေးအင်းစရာမလိုဘူး။တွေးနှွေးပြီးတော့တွေးနေရဲချောင်းပြလိုက်ဆမ်းပါ။ဒါဟာဗုဒ္ဓဘာသာရဲ့နိုင်ငံတည်ဆိုင်ခံပဲဖြစ်တယ်။ဗုဒ္ဓဘာသာထေရဝါဒဗုဒ္ဓဘာသာနိုင်ငံဖြစ်တည်နေအကြီးဗုဒ္ဓရဲ့သာသနာသည်ရောင်ဝါနေတို့ထွက်
ဆောင်ရွက်ရမယ့်တာဝန်သည်ဗုဒ္ဓဘာသာတိုင်းမှာတာဝန်ရှိလားမရှိဘူးလားရှိပါပါယခုတော့တို့ဗုဒ္ဓသာသနာကိုချိုးနှိမ်ဖျက်ဆီးเนาะနှုတ်ချက်တင်မကဘူးချိုးနှိမ်ဖျက်ဆီးရဲရဲစက်စက်ဆောင်ရွက်နေတာကိုတို့တွေအသံနာနာနဲ့ကြည့်နေရတယ်ခံရခံပြင်းစရာတွေတွေ့နေရတယ်တို့တွေဟာယဟန်တန်ကဖြစ်ပါတယ်ရန်သာသာဖြစ်တော်လည်းပဲအဖာကိုတည်ရင်ဒါကြည့်ကွာငါတို့အဖာဖရားကိုတည်ရင်ဒါကြည့်ငါတို့လိုအပ်ရဲ့သင်္ကန်းထွက်ပြီးတော့ခြေထဲဝင်ပြီးတိုက်ပါဟောရလားဟုတ်ပါပါဗျာငါတို့သာသနာအတွက်ငါတို့အသက်ကိုပေးပြီလားဟုတ်ပါပါဗျာဒါအမျိုးသားရေးဝါဒီဖြစ်တယ်သာသနာအတွက်အသက်ကိုပေးပြီလားဖြစ်တယ်အဲ့ဒီအတွက်ကြောင့်နေပြည်တော်ကဘယ်တော့မှတောင်းမဆုံးဘူးသာသနာအတွက်ဆိုလို့ရှိရင်ငါတို့ဒီငါတို့ရဲ့လူမျိုးနဲ့ဘာသာသာသနာအတွက်ကဘာကြီးတုံ့ဟီးသွားပါစေ။နော်။သာသနာအတွက်အသက်ပေးပြီးကာကွယ်မယ်ဆိုတဲ့အကြောင်းကိုဟောဘုသူရနေမကြီးကပြောချင်တယ်။နောက်အခုဖြည့်စည်းခံလဲရတဲ့ဒီကြီးကတော့ point 20တူတူပဲဖြစ်ပါတယ်။point 20တူတူဖြစ်ပါတယ်220တူဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဘုန်းတော်ကဘုန်းတော်ရဲ့နည်းမျိုးတွေကိုလက်ရှိဆုံးရှုံးသွားပြီဆုံးရှုံးသွားပြီဆိုတော့ဘုန်းတော်ပြန်လဲရယူဖို့လိုအပ်လားမလိုအပ်ဘူးလားလိုအပ်ပါတယ်ဗျာပြန်ယူရမှာမဟုတ်ဘူးလားလိုအပ်ပါတယ်ဗျာအဲ့ဒီအတွက်ကြောင့်ဘုဖို့တို့နောက်ဆုံးဗုဒ္ဓဘာသာကိုဖျက်ဆီးနေကြတဲ့မိစ္ဆာကောင်တွေအတွက်ယေတန်ဃာနဲ့ပြည်သူတွေဟာအတ္တမွန်နဲ့အတူတကကာကွယ်တိုက်ပြတ်သွားမှာဖြစ်တယ်ဆိုတဲ့အကြောင်းကိုလည်းပြောကြလို့တယ်ဟုတ်ရဲ့လားနမမေနေနဲ့ဗုဒ္ဓဘာသာယေတန်ဃာအပေါင်းမြန်မာနိုင်ငံမှာ6သိန်းကရှိတဲ့အ내ယခုယေတန်ဃာအပေါင်း2သိန်းဟာလိုအပ်ပြီဆိုတာကတမန်တော်နဲ့အတူနိုင်ငံကာကွယ်ရေးတာဝန်ထမ်းရဖို့အစင်သည့်ရှိနေပါတယ်အတူရှိနေပြီဖြစ်ပါတယ်တာဝန်ကိုထမ်းဆောင်ခွင့်ပြုမယ်ဆိုလို့ရှိရင်လည်းပဲဘုန်းဘုရားယဟန်မျိုးတွေအများကြီးရှိပါတယ်ဘုန်းဘုရားရေ30ကျော်လည်းရှိပါသေးတယ်30ကျော်40ပုဂ္ဂိုလ်တွေဟာ20ကနေပြီးတော့40ကျား45အထိနော်နိုင်ငံတာဝန်ကိုထမ်းဆောင်မယ်ဆိုရင်ထမ်းဆောင်လို့ရတယ်ဟုတ်ရဲ့လားဟုတ်ပါဗျာဗုဒ္ဓဘာသာအတွက်ငါတို့အသက်နဲ့ခန္ဓာကိုပေးဆက်ပြီးတော့ကာကွယ်သွားမှာဖြစ်တယ်ပြည်သူအတွက်နော်ပြည်သူစစ်တွေကိုဖွဲ့မယ်ဆိုရင်လည်းပဲဘုရားတို့မျိုးသားရေးသမားတွေကိုဦးစားပေးပြီးတော့ဆောင်ရွက်ဖို့လိုပါတယ်နော်မျိုးသားရင်သမားတွေကိုဦးစားပေးပြီးတော့မှဆောင်ရွက်ဖို့လိုပါတယ်မျိုးသားရင်သမားတွေကတင်းနှန်းနေတက်ပြီးတော့ပြည်သူစစ်အတွင်နဲ့နိုင်ငံရဲ့ပထဝီနိုင်ငံမြေကြီးတွေကိုနိုင်ငံရဲ့အချုပ်အခြာအာဏာတွေကိုမိမိသက်ဆွမ်းသမျှမိမိတို့ရဲ့ခွန်အားနဲ့ကာကွယ်သွားမှာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ပူပေါင်းပါဝင်ဖို့အစဉ်သင့်ရှိနေတယ်ဆိုတဲ့အကြောင်းနိုင်ငံအုပ်ချုပ်မင်းလုပ်နေတဲ့နိုင်ငံအကြီးအကဲများအသိအောင်ဘုံဘုံများပြောကြလို့တယ်အဲ့ဒီအတွက်ကြောင့်ဒီနေ့မျိုးချစ်ပြည်ချစ်ရန်တန်ဃာတို့အပေါင်းအားလုံးကနေပြီးတော့ဟောတောင်းဆိုနေတာတခုရှိပါတယ်ဘာလို့တောင်းဆိုမလဲဆိုတော့ဗုဒ္ဓသာသနာကိုထိရောက်အောင်နော်ဆောင်ရွက်ဖို့ကာကွယ်ဖို့လူအနေပြီဆိုတဲ့အကြောင်းတို့တွေတနိုင်ငံလုံးမှာတန်ဃာပေါင်း90ကျော်တရားဟာအကျံဘက်အဖွဲ့အစည်းတွေက UNG လက်ပါစီတွေကတပ်ပြလို့သိခဲ့ပြီတခါအခု MMDA ကတို့တကဘာလုံးကိုကိုယ်နဲ့ဇေဒီတွေရုပ်ပွားတော်တွေကိုဖျက်ဆီးခဲ့ပြီငြိမ်းချမ်းနေလို့မရဘူးတုံ့ပြန်ရမယ့်အချိန်ဖြစ်တယ်။အဲ့တော့တပ်မတော်သားတွေအားလုံးနိုင်ငံဝန်ထမ်းတွေအားလုံးဘယ်လိုမှနောက်မဆုံးနဲ့လက်နဲ့မချနဲ့တိုက်တင်မယ့်အချိန်ရောက်တဲ့အတွက်တိုက်ကြချင်းမုန်းတဲ့အချိန်ရောက်ပြီချင်းမုန်းကြလို့ဘုံဘုံကတောင်းဆိုတယ်။အဲ့ဒီအတွက်
ayo siyo thoe ka de ma le ka ya mi so de tong che so pi lo mo mo ye pyo so che ko ni gong kan ba a song tat ma phit ba le lai so cha nga ro ayo siyo thoe ka de ma le ka ya mi nga ro ayo siyo thoe ka de ma le ka ya mi nga ro ka ro ayo siyo thoe ka de ma le ka ya mi ke ka wo che yauk bi phit de atwet ka ma lo ma ka u la he ဘုရားနေမင်းဆရာတော်ရဲ့ပြောကြားချက်ဒီဒီမာတင်ဏီကုံကံပအဆုံးတတ်ပါကြောင်းအားလုံးကိုပြောကြားရင်အားလုံးယနေ့ကြွားရောက်ပေးတဲ့ပုဂ္ဂိုလ်တဦးချင်းနဲ့တန်ခါတော်ရှင်သူမြတ်တို့အားအထူးပဲကျေးဇူးတင်ရှိပါကြောင်းနဲ့အမျိုးဘာသာသာသနာကိုအသက်သက်ဆုံးရှင့်မြတ်လို့တဲ့ပုဂ္ဂိုလ်တွေစုစည်းရာဟောဒီတောင်ကြီးမြို့စူရာမုဏိဇေဒီရေပြင်ကြီးကိုရောက်လာတဲ့ဆိုတာဘုံဘုံသိပါတယ်အဲ့ဒီအတွက်ကြောင့်အသက်သက်ဆုံးရှင့်မြတ်လို့တဲ့ပုဂ္ဂိုလ်တွေသာလေဒီနေရာမှာစုဝေးကြတာဖြစ်ပါတယ်ဟုတ်ရဲ့လားမှန်ပါဗျာအဲ့တော့ဘာသာသာသနာကိုရှင့်မြတ်လို့တဲ့ပုဂ္ဂိုလ်တွေဟုတ်လားမဟုတ်ဘူးလားမှန်ပါဗျာဘာသာကိုထိဓာတ်ကိုကြည့်ဟုတ်ရဲ့လားမှန်ပါဗျာဘာသာကိုထိဓာတ်ကိုကြည့်ဘာသာကိုထိဓာတ်ကိုကြည့်ဓာတ်ရောရဲ့နှလုံးသားတွေကဘာသာရေးဓာတ်သွေးတွေရဲရဲမိနေအောင်ထက်ထက်တန်တန်နဲ့ပြန်လဲခုခံရမယ်အချိန်ရောက်ပြီဆိုတဲ့အကြောင်းပြောကြရင်ねဏိကုံကံပတ်အဆုံးတတ်ပါလေဗျာစီစဉ်ရကဲမပြောချင်လဲပြောရမယ်ပြောချင်လဲပြောရအောင်မယ်เนาะဟိုတချို့သူတွေအတွက်တော့လေစိတ်နှောက်ရှက်ဖြစ်ခြင်းဖြစ်မှာပေါ့လေတချို့သူတွေအတွက်လဲသင်ခန်းစာရခြင်းလဲရမှာပေါ့လေဒါတော့မပြောတတ်ပါဘူးလူတကူစိတ်တစ်မျိုးဆိုတော့လေမလဲဆိုတော့ခုနကဖုန်ကြီးတစ်ပါးမိန်ခွန်းဟောသွားတဲ့ဖုန်ကြီးတစ်ပါးပေါ့နော်အမျိုးဘာသာသာသနာတဲ့ဒါပေမဲ့ကျွန်တော်ကဘယ်လိုနားလဲလဲဆိုတော့ဘာသာတရားဆိုတာကဘယ်မှာအမျိုးဘာသာသာသနာဆိုတာကမိမိရဲ့နှလုံးသားထဲမှာဘာသာတရားရှိနေဖို့ပဲအဓိကအရေးကြီးပါတယ်เนาะအခုကအမျိုးဘာသာသာသနာဆိုပြီးတော့တခါတည်းအစံကောင်းရှိသွားဒါပေမဲ့ကျွန်တော်ပြောချင်တာကတခြားမဟုတ်ပါဘူးเนาะဘာလဲဆိုတော့မြန်မာနိုင်ငံမှာရှိနေတဲ့ယဟန်သာဂါရီသတ်တာလည်းဗမာလူမျိုးပဲယဟန်သာဂါရီနှိမ့်ဆက်နေတာလည်းကုသိန်းစိမ့်ပဲအခုလည်းစစ်သားတစ်ပိုင်းအရာသားတစ်ပိုင်းလှုပ်နေတဲ့ဥသိန်းစိမ့်ကနော်ကျွန်တော်ဒီအကြောင်းအရာကိုဟိုရင်တခါတော့ခွန်မိုင်းမှာကျွန်တော်ပေးခဲ့ဘူးတဲ့ Facebook ပေါ်မှာအဲ့ဒီ account ကိုလူများဖြစ်လိုက်တယ်နဲ့တူအော်မဖြစ်ဘူးရှိတယ်။ဘာလို့လဲဆိုတော့အဲ့ဒီမှာသတင်းတစ်ခုမှာပြောတယ်အစိုးရနေရတဲ့အစိုးရနေရဆိုတော့ဘာလဲတဲ့တချို့ကနားမလည်ဘူးပေါ့လေကျွန်တော်အဲ့ဒီချိန်တော့ NDP ပါတီစပြီးတော့တက်လာတဲ့အချိန်ပေါ့နော်ကျွန်တော်ပြောတယ်အစိုးရနေရလို့ပြောတဲ့အချိန်မှာကျွန်တော်ပြောတယ်အစိုးရတရားကဘေကလေတဲ့ကျွန်တော်ဒီအဲ့ဒီအချိန်မှာကျွန်တော်ပြောဖို့ပါတယ်တခါလူတွေသတိမထားမိတာပေါ့နော်ဘာလဲဆိုတော့တရားကဘယ်သူလဲဆိုတော့ကျွန်တော်ပြောလိုက်တယ်စစ်တပ်လေကွာလို့ကျွန်တော်တော့မှပြောလိုက်သေးတယ်ဘာလဲဆိုတော့မြန်မာနိုင်ငံထဲမှာသူတို့ကောင်းရောက်ဆောင်ပြီးတော့ဖျားတဲ့ဇီးဒီတဲ့တခါတဲ့အသံကောင်းဟိအမျိုးဘာသာသာသနာဆိုတာလောက်ခဲ့တာဥသိမ့်စိန်ပဲเนาะဥသိမ့်စိန်ကဘာလဲဆိုတော့ဥသိမ့်စိန်ကဘာဖြစ်လို့အမျိုးဘာသာသာသနာလို့လောက်ခဲ့တာလဲလို့ဆိုတော့90 2000စက်တင်ဘာလထဲမှာပေါ့เนาะဥသိမ့်စိန်အဲ့ဒီမှာရွှေဝါရောင်ရေတော်ဘုံစန္ဒပြတော့ယဟန်သံဃာကြီးဥသိမ့်စိန်အမိန့်နဲ့ပဲပြစ်ဒဏ်နေတာပဲအမှန်တကယ်တော့မြန်မာလူမျိုးတွေကကိုလုတ်တဲ့အလုပ်ကိုနားမလဲခုနကဘုံကြီးလဲသူအော်ရစ်သွားတယ်တော်ပြောတောင်ပြောနဲ့เนาะဘာလို့လဲဆိုတော့ကျွန်တော်တခါလေကျတော့သိရနဲ့မပြောချင်ဘူးပေါ့เนาะကျွန်တော်နိုင်ငံဟိုဘာလဲဆိုတော့ကျွန်နိုင်ငံကြီးမလုတ်တော့ဘူးဆိုပြီးနေတာလေ
မလုပ်တော့ဘူးဆိုပြီးနေတာဘာကြောင့်နိုင်ငံရေးမလုပ်ချင်တာလဲဆိုတော့ကျွန်တော်နိုင်ငံရေးလုပ်တော့လုပ်တဲ့အချိန်ကလည်းကျွန်တော်မသိပြီးတော့ဘာမှမပြောပါဘူးကျွန်တော်အများအပြားပဲတခြားအလုပ်တွေပဲလုပ်တယ်ဒီလိုမျိုးသိမပြောဘူးပေါ့နော်ဟိုတခြားကန္တာတွေမှာပဲပါဝင်နေလှုပ်ရှားတယ်ပေါ့နော်ဆိုလိုချင်တာကဒီလိုမျိုးနိုင်ငံရေးစကားပြောတဲ့နေရာမှာကျွန်တော်သိမပြောဘူးပြောတာပါတယ်မပြောတတ်တာမဟုတ်ဘူးနိုင်ငံရေးနားလည်ပါတယ်နားမလည်တာမဟုတ်ပါဘူးနိုင်ငံရေးကိုသုံးတတ်တာပါတယ်ဒီလူတွေဘာလုပ်နေလဲဆိုတော့ကျွန်တော်အရေးကြီးအကဲခတ်လို့တတ်တယ်လေအများအားပြောတယ်အခုလဲဥသိမ့်စိန်ကအမျိုးဘာသာသာသနာဆိုတာဥသိမ့်စိန်မွေးခဲ့တဲ့မိဗျနော်ပြောရမယ်ဆိုရင်ဥသိမ့်စိန်ခေတ်ကမြန်မာစစ်တပ်ကနေပြီးတော့ပြည်သူတွေကိုစပြည်သူတွေကိုနှိပ်စက်အဲ့ဒီမှာယဟန်သံဃာတွေကပြည်သူတွေမစားရမတော့ရတော့ယဟန်သံဃာတွေကမနေနိုင်လို့ထပြီးစန္ဒပြသပိမ့်မောက်တယ်ပေါ့ဗျာပြောရမယ်ဆိုရင်တော့ဒါနဲ့ဥသိမ့်စိန်ကဘာလုပ်လဲဆိုတော့တဏ္ဍနဲ့ပြစ်တတ်တာဥသိမ့်စိန်ပဲအခုလဲဟိုဘုန်းကြီးတပါးကသူ့ရဲ့ဘွဲ့နာမယ်တော့မသိပါဘူးဟိုသူ့လည်းမသိပါဘူးဘာဖြစ်လဲဆိုတော့သူပြောကျင်တာတွေပြောသွားတယ်သူဆိုကျင်တာတွေဆိုသွားတယ်တခါလေကျတော့ကျွန်တော်ကြည်နေတယ်မြန်မာလူမျိုးတွေပေါ့နော်ကိုပြောတဲ့စကားကိုနားမလဲကိုစကားကိုနားမလဲကြတာတော်တော်တော့ခဲ့တယ်ဗျနော်ကျွန်တော်မပြောကျင်ဘူးပေါ့နော်မပြောကျင်ပေမဲ့လည်းတခါလေကျတော့မနေသာမထိုင်သာတဲ့ခါမှာကျွန်တော်ဝင်ပြောပြတယ်ဗျဟိုလူတွေကတချို့ကျတော့ကိုကလည်းတကယ်အတွင်းကျကျလည်းနားမလဲဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ကကျွန်တော်တဲ့၁၉နှစ်နေကျော်ကျော်၁၈နှစ်လောက်တည်းကကျွန်တော်တောက်ခိုးတာလေဘာဖြစ်လို့တောက်ခိုးလဲဆိုတော့1990မှာပေါ့နော်ကျွန်တော်တောက်ခိုးသွားတယ်ဘာကြောင့်တောက်ခိုးရတာလဲဆိုတော့တချို့ကလည်းကျွန်တော်အကြောင်းမသိပါဘူးတချို့ကလည်းတော်ပြောတောင်ပြောပြောကြတာတွေကျွန်တော်တွေ့တယ်ဘာမှကျွန်တော်မပြောပါဘူးပြန်မပြောပါဘူးမသိရင်လည်းအငြိမ်မနေဘူးပေါ့နော်ဒီလောက်ပဲပြောနေတာပါဘာလဲဆိုတော့အဲ့ဒီအချိန်ကလည်းကျွန်တော်တို့ဥစောမောင်ခေပေါ့ဗျာဥစောမောင်ခေဥစောမောင်ခေအဲ့ချိန်ကလည်းတခါတည်းရွေးကောက်ပွဲလုပ်တယ်အနာစစ်တပ်ကအနာသိန်းနေနော်အနာသိန်းတော့ပြည်သူတွေကိုပြစ်စားဘာညာလျှောက်လို့ဒါပေမဲ့ပြောရမယ်ဆိုရင်မြန်မာလူမျိုးတွေမှာဟိုပြောတာပဲဗုဒ္ဓဘာသာထေရဝါဒသာသနာကိုယ်ကွယ်တယ်လို့ပြောတာဒါပေမဲ့သူတို့ရဲ့စိတ်ထားတွေကဟိုစိတ်ရင်းအမှန်တော့မရှိဘူးလို့ပဲကျွန်တော်မြင်တယ်။ဘာလဲဆိုတော့ဟိုကျွန်တော်ပြောရင်လည်းဗျာကျွန်တော်ကဗုဒ္ဓဘာသာမဟုတ်တော့ပြောရတာနည်းနည်းတော့ခဲ့တယ်ဗျာကျွန်တော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ခရိယံဘာသာဖြစ်သွားတာလေကျွန်တော်ခရိယံဖြစ်တာကဝါမာတဲ့ကဘာအဲ့ဒီမှာမြန်မာခင်ဥခင်ညွန့်ခေပေါ့ဗျဥခင်ညွန့်ခေတော့ဘာသာရေးကိုဖြစ်ပြီးရေးခင်ညွန့်မှာဗုဒ္ဓဘာသာနဲ့ဝင်တယ်ဗုဒ္ဓဘာသာနဲ့ They are in the police have just moved in violently beating down some of these protesters beating them I saw a lot of bloodThey're being arrested. They grabbed me, let me go, demanding the table. They're really clamping down hard now. Yeah, we must all get over here. That we met...အဲ့ဒီအချိန်မှာကျွန်တော်က KNU မှာမန်နံဘလော့မှာရှိတယ်ပေါ့နော်ကျွန်တော်မန်နံဘလော့မှာရှိနေတယ်ကျွန်တော်စပြောတယ်ဒီဥစ္စာကရန်သူရဲ့ဆွေးထိုးလှုပ်ဆော်မှုတစ်ခုပဲဒါကိုနားမလည်ကြဘူးပေါ့နော်နားမလည်ကြဘူးရန်သူကနေပြီးတော့ဒါဆွေးထိုးတယ်ဒီစကားကကျွန်တော်ခဏခဏကြားရတယ်ပေါ့နော်ဟိုဒီမဖြစ်ခင်တည်းကလွန်ခဲ့တဲ့3နှစ်4နှစ်လောက်တည်းကကျွန်တော်ကြားတယ်ခရိယန်တွေကပေါ့နော်ဟိုရင်းပေါ့သူတို့ခရိယန်ချင်းချင်းတော့ဦးစားပေးတယ်ဗုဒ္ဓဘာသာကိုတော့ဦးစားမပေးဘူးဆိုတော့စကလုံးကဟို KNU မှာလဲတဲ့မှာဒီသတင်းစကားကြားနေတာကြားလာပြီအခုလဲအဲ့အချိန်တော့လဲဟွာပေါ့ဟိုရင်းပေါ့ဘုခင်ညွန့်ခေပေါ့နော်ဘုခင်ညွန့်ခေအဲ့အချိန်တော့ဦးသိန်းစိန်မတက်လာသေးဘူးဗျဦးသိန်းစိန်ဘယ်နားမှာဘယ်ချောင်းမှာခွေနေလဲတော့မသိဘူးအဲ့အချိန်ကတော့ဦးသိန်းစိန်ဆိုမသိသေးဘူးပေါ့ဘာဖြစ်လို့လဲဆိုတော့မြန်မာတွေရဲ့စိတ်ဓာတ်တွေက
တကူးဆိုဘာသာရေးခုတုံးလောက်ပဲပေါ့နော်နိုင်ငံရေးကစားတာကသူကဘာသာရေးနဲ့ပဲအမြဲတမ်းကစားတယ်ကြည်လိုက်အခုလည်းအမျိုးဘာသာသာသနာဆိုရယ်ဘုံကြီးတပါနော်ဘုံကြီးလားဦးစင်းလားတော့ကျွန်တော်လည်းမသိပါဘူးဘာလဲဆိုတော့ကိုပြောတဲ့စကားကိုနားမလဲကိုလုပ်တဲ့အလုပ်ကိုနားမလဲကိုစည်းရမြင်အချီလားအမှားလားမသိတာတော်တော်ခက်တယ်ဆိုတာမြန်မာလူမျိုးတွေပဲနော်အခုလည်းဗုဒ္ဓဘာသာယဟန်းစံဃာတွေကိုစနေတာဗမာလူမျိုးတွေပဲဗမာစစ်တပ်ပဲတခြားတိုင်းရင်းသားတွေမပါဘူးဒါကိုမြန်မာလူမျိုးတွေနားမလည်ကြတဲ့ခါကျတော့တော်တော်တော့ခက်တယ်ဗျာကျွန်တော်လည်းဟိုဘာသာကြားဖြစ်ခင်ဗျားတို့ပြောနေတဲ့ဘာသာကြားပေါ့ဗျာကျွန်တော်ခရစ်ယာန်ဖြစ်နေတော့ကျွန်တော်မပြောချင်တာပါဟိုနားလည်ပါတယ်မပြောချင်တာပါနိုင်ငံရေးကိုဘလောက်ကျွန်တော်တို့လှုပ်လာတာနှစ်ပေါင်းကြာပြီလေဗျာဒီအိုးစင်မှာရွေးကောက်ပွဲမှာတခါတည်းအန္တရာအဲ့ချိန်တော့ခမောက်ပေါ့ဗျာခမောက်ခေကပေါ့နော်အဲ့ချိန်တော့နိုင်ငံရေးခမောက်ကအနိုင်ရသွားပြီမဲ့ဦးစစ်တပ်ကမပေးဘူးလေအာဏာပြန်သိမ်းလိုက်တာဦးစောမောင်ခေကအာဏာသိမ်းနေဦးနေဝင်းခေကအာဏာသိမ်းနေဦးနေဝင်းပြည်ပြန်တော့ဦးစောမောင်ခေကအာဏာသိမ်းနေအမျိုးမျိုးပဲပေါ့ဗျာခင်ဗျားတို့မြန်မာတွေလုံနေကြတာတွေကတို့နိုင်ငံတော်တို့လူမျိုးကာဝဲဆောင်ရှောက်ကြရမည်မဟာတွင်စီမည်ရာသဝေမယိုင်းမို့ဤတို့လူမျိုးတို့ဘာသာကိုပြောင်းမခံမှုဟေးဒီခံပြောနိုင်မှဖြစ်မည်အမျိုးဖြန့်တစုကိုတိုက်ထုတ်ရမည်သူမဲပင်ကြီးမြမကြီးငါတို့ကြီးတိုင်းလမသားတို့ကျူကျော်မခံပြီးသွေးစည်းကြမှုညီညွတ်ရမည်အချိုးမြောင်ကြီးနှိုးစော်ပါသည်တို့သာသနာမပြောက်ပြတ်မှုရည်ပြီးခိုင်ဖြူပဲမဲပေးကြပါမည်တို့နိုင်ငံတော်တို့လူမျိုးကာဝဲဆောင်ရှောက်ကြရမည်မဟာတွင်စင်ကြီးရာသဝေမယိုင်းမှုရည်ဘာသာကိုအပြောင်းမခံဘူးဟေးဒီခံပြောနိုင်မှဖြစ်ကြီးအမျိုးဖြတ်တစုကိုတိုက်ထုတ်ရမည်တို့ကြည်အောင်စုကြံခိုင်ရဲ့တော့ဘုံမဲပင်ကြီးမြမကြီးငါတို့ကြည်တိုင်းလမသားတို့ချူကျော်မခံမီသွေးစည်းကြမှုညီညွတ်ရမည်အချိုးပြောင်းအီးလို့စော်ပါသည်တို့သာသနာမပြောက်ပြတ်ဘူးကြီးဒီခံပြောပဲမဲပေးကြပါမည်မခံနိုင်ပြီတို့မြမပြီအမျိုးဖြတ်သူများအတွက်တွေးချွေရှိမည်တို့လူမျိုးတို့ဘာသာဘူးကြောက်မခံဘူးဟေးတွေးမထိုးနဲ့နှောက်ရက်သူများသတိသာထားတို့ပြည်ကိုတို့ချစ်သည်တို့ပြည်ကိုတို့ချစ်သည်ဘာသာရေးစီးပွားရေးအခြားစင်မခံနိုင်ဘူးဟေးအမျိုးဘာသာကာကွယ်ကြစို့ဒီခိုင်ဖြူပဲမဲပေးကြပါမည်ချင်းသိဟိန်းတန်တို့ညီရတဲ့ဒီချင်းလေးကိုဒိဒိဆိုညီရဲ့ထိုက်ကနေပြီးတော့ခုံပြူစာစီဒီတဘုတ်ရေးထုတ်လိုက်ရအောင်ချင်းသိဟိန်းတန်ချင်းသိဟိန်းတန်ရုပ်မာတာသာသနာတော်ချင်းသိအမှတ်စိတ်ရဲ့မာတီလာပြီမြမကြီးငါတို့
ပဲမဲပေးကြပါပြီမိစ္ဆာဒိဋ္ဌိအယုံမျိုးလက်မခံနိုင်ပြီတို့မြမာပြီအမျိုးဖက်သူများတို့တွေးကြွေးရှိမည်တို့လူမျိုးတို့ဘာသာကိုအကြောက်မခံဘူးဟဲ့တွေးမထိုးနဲ့နောက်ဆက်သူများသတိသာထားတို့ပြည်ကိုတို့ချစ်သည်တို့ပြည်ကိုတို့ချစ်သည်ဘာသာရေးစီးပွားရေးအကြဆင်းမခံနိုင်ဘူးဟဲ့အမျိုးပါလာကျွန်တော်ပြောဘူးတဲ့ဒီစကားဘာသာဘူးပြောင်းမခံဘူးဟေးဒီခံပြိုးနိုင်မှဖြစ်မည်အမျိုးဖြတ်သစုကိုတိုက်ထုတ်ရမည်တို့ပြည်တော်သူချန်ခိုင်ရဲ့တော်သူမဲပေးမည်မြမပြည်ငါတို့ပြည်တိုင်းလမသာတို့ချူချော်မခံမီကိုရစီကြဖို့ညီညွတ်ရမည်အကျိုးမြော်ပါ၏နှိုးဆော်ပါသည်တို့သာသနာမပြောင်းပြတ်ဖို့ရည်ဒီခံပြိုးပဲမဲပေးကြပါမည်မဟာသွင်းစင်ကြီးရာသဝေမယိုင်းဖို့ရင်တို့လိုမျိုးတို့ပါသာဘူးအကြောက်မခံဘူးဟေးဒီခံပြိုးနိုင်မှဖြစ်မည်အမျိုးဖြတ်တစုကိုတိုက်ထုတ်ရမည်တို့ကြည်အောင်စုချခိုင်းရဲ့တော့ဘုံမဲပင်မည်မြမကြီးငါတို့ကြည်တိုင်းလမသာတို့ချူချော်မခံမည်တွေးစီကြဖို့ညီညွတ်ရမည်အကျိုးပြောအီးလို့ဆိုပါသည်တို့သာသနာမပြောက်ပြတ်ဘူးဤဒီခံကျိုးပဲမဲပေးကြပါမည်မိစ္ဆာဒိဋ္ဌိအယုံမျိုးလက်မခံနိုင်ပြီတို့မြမာပြည်အမျိုးဖက်သူများတို့တွေးကြွေးရှိမည်တို့လူမျိုးတို့ဘာသာဘူးကြောက်မခံဘူးဟေးနောက်ဆက်သူများသတိသာထားတို့ပြည်ကိုတို့ချစ်သည်တို့ပြည်ကိုတို့ချစ်သည်ဘာသာရေးစီးပွားရေးအကြဆင်းမခံနိုင်ဘူးဟဲ့အမျိုးဘာသာကာဝယ်ကြစို့ဒီခိုင်ကျူပဲမဲပေးကြပါမည်ချင်းသိဖိန်းတန်တို့ဒီရတဲ့ဒီချင်းလေးကိုဒီဒီဆိုဒီရဲ့ထိုက်တာနေပြီးတော့ခုံပြူစာစီဒီတဲ့ဘုတ်ဖေးထုတ်လိုက်ရအောင်ရှင်သိဖိန်းတာရှင်သိဖိန်းတာလို့မှာသာသာနာတော့ရှင်သိမှတ်စိတ်ရဲ့ပါတယ်လာပြီจอมทามีทวิสีจาบุญีญุยามีจูจออายีนูซอวาดีโตตาธนามะเปี่ยวเพ็ดผู้ยีที่คันจูเบแม้ไปจาบามีไม่สาไดดีอายุญูและมะคันไนบีโตเมมาทีอะญูเพ็ดผู้ญาตวตวยจุยชีมีဘာသာကိုအကြောက်မခံဘူးဟေးသွေးမထိုးနဲ့နှောက်ရက်သူများသတိသာထားတို့ပြည်ကိုတို့ချစ်သည်တို့ပြည်ကိုတို့ချစ်သည်ဘာသာရေးစီးပွားရေးအကြဆင်းမခံနိုင်ဘူးဟေးအမျိုးဘာသာထင်ပါတယ်
ဒီကံပြောနိုင်မှဖြစ်မည်အမျိုးပြတ်သူကိုတိုက်ထုတ်ရမည်တို့ဒီတော်စုကြခိုင်ရဲ့အတွက်ဒုမ
ခံပြီးကိုယ်စီကြဖို့ညီညွတ်ရမည်အကျိုးမြတ်အားဤနှိုးဆော်ပါသည်တို့သာသနာမပြောက်ပြတ်ဖို့ရည်ပြီးခံကျိုးပဲမဲပေးကြပါသည်မဟာပွင့်စင်ကြီးရာတော်ဝင်မယိုင်မို့ကြီးတို့လိုမျိုးတို့ပါတာဘူးအပြောက်မခံဘူးဟဲ့ဒီခိုင်ပြိုးနိုင်မှဖြစ်ပြီးအမျိုးဖြတ်တစုံကိုတိုက်ထုတ်ရမည်တို့ကြည်အောင်စုကြံခိုင်ရဲ့တို့ဘုမဲပင်ကြီးမြမကြီးငါတို့ကြီးတိုင်းလမသားတို့ချုံချော်မခံမီသွေးစည်းကြမှုညီညွတ်ရမည်အကျိုးပြောအီးနှိုးဆော်ပါသည်သာသနာမပြောက်ပြတ်ကိုရည်ဒီခံကျိုးပဲမဲပေးကြပါမည်မိစ္ဆာဒိဋ္ဌိအယူမျိုးလက်မခံနိုင်ပြီတို့မြမပြီအမျိုးဖြတ်သူများအတွက်တွေးချွေရှိမည်တို့လူမျိုးတို့ဘာသာဘူးကြောက်မခံဘူးဟဲ့တွေးမထိုးနဲ့နှောက်ရက်သူများတတိသာသာတို့ပြည်ကိုတို့ချစ်သည်တို့ပြည်ကိုတို့ချစ်သည်ဘာသာရေးစီဝါရေးအကြစင်မခံနိုင်ဘူးဟဲ့အမျိုးဘာသာကာကွယ်ကြစို့ဒီခိုင်ကျိုးပဲမဲပေးကြပါမည်ရှင်သိခိမ့်တန်တို့ပြည်ရတဲ့ဒီချင်းလေးကိုဒိဗစ်ဆိုညီရဲ့ထိုက်ကနေပြီးတော့ခုံပြူစားစီဒီတော့ဖြေထုတ်လိုက်ရအောင်ရှင်သိဖိန်းတာရှင်သိဖိန်းတာလူဘာသာသာသနာတော်ရှင်သိမှတ်စိတ်ရပါတယ်လာပြီတို့ကြည်အောင်စုကြံခိုင်
จอมันมีทวิสีจามุญีญุยามีอโจเปียวอาอีนูโซบาดีโตตาสนามะเปี่ยวเป็ดกูยีที่คันจูเวแม้ไปจามามีไม่สาไดที่อายุမျိုးและมะคันไหนบีโตญะมาพีอโญเป็ดกูญาตวดตวินจุยชีมีโยโตบารามูเจ้ามะคันมูเฮ้ตวยมะโทเน่หนอกเช็ดตุนยาตริตาคาโดผีโกโดฉิติโดผีโกโดฉิติบาลาเยสีวาเยอาจารย์ซิมะคันไนมูเฮ้อะญูบารากาเวจะซุผีไคชูเวแม้เตจะบามีฉินติเพ้งดาရတဲ့ဒီချင်းလေးကိုလေးတဲ့ဆိုညီရဲ့ထိုက်ကနေပြီးတော့ခုံပြူစာစီဒီတော့ရေးထုတ်လိုက်ရအောင်ရှင်သိဖိန်းတာရှင်သိဖိန်းတာလူမာတာသာသနာတော်ရှင်သိမှတ်စိတ်ရဲ့ပါတီနာမည်Yeah, three.
so ni nyu ya ne nai da jo nyu ga yi no zo wa bi no na na ma pyo pyet ko yi ku ha ju be me pe ja wa bi chin pe nei do nai ga twa thu lu myo ko ka we saung shao cha ya ni ba pe se ni chin ya do me mai dai mo yi no no myo tho ba la bu pyo ma khan mu he ni khan yo nai ma chin ni myo pyet ma su go nai tho ya ni Yeah, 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 y